မင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်တို့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖို့ပြုတ်ဝဆန်းကျဲအတန်ထွက်ဇလန်းကောင်းလေးများကိုတင်ဆက်ပေးလျက်ရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြကြဖို့အတွက်ပရိသတ်များကိုမေတ္တာရက်ခံပါရစေခင်ဗျာဒီနေ့တင်ဆက်ပေးမယ့်ဇလန်းလေးကတော့ Sherlock Holmes နဲ့ဘော့စကွန်ဘီအကျဉ်းသားဆိုတဲ့ကျုပ်ဝဆန်းကျဲဆုံတော့အတန်ထွက်ဇလန်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇလန်းလေးဟာ The Boscon Valley Mystery ဆိုတဲ့ TV ဇလန်းလေးကိုဘာသာပြန်ပြီးတော့တင်ဆက်ပေးထားခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်เนาะ Boscon Valley ရေအိမ်ကြီးရဲ့အနာကမြို့ငယ်လေးတစ်ခုမှာအချင်းထောင်ကြီးတစ်ခုရှိပြီးတော့အဲ့ဒီအနောက်ဘက်အပေါ်ကျကျအချင်းခန်းထဲမှာလူငယ်တယောက်ရှိလို့နေပါတယ်ထိုလူငယ်ကတော့သူ့ရဲ့ကတိမောင်မှာစိတ်ပြက်လက်ပြက်နဲ့ထိုင်နေပါတယ်သူကတရားရုံးထုတ်ပြစ်ဒဏ်မချခင်မှာအချုပ်ကျနေခြင်းပဲဖြစ်ပါတယ်သူ့ရဲ့နာမည်ကတော့ဂျွန်မက်ကာတီပဲဖြစ်ပါတယ်သူ့ရဲ့အခန်းကအရှိဘက်မှာတန်တန်းတွေနဲ့ကာယံထားပြီးတော့ဘေးနှစ်ဖက်ကအုပ်အပြည့်ပိတ်ထားပါတယ်ဒရင်ရှိတဲ့အနောက်ဘက်အခြံကလည်းခိုင်ကန့်လာတဲ့ထောင်ရဲ့ကြောက်သားနေရန်ကြီးဖြစ်ပြီးတော့အပေါ်ခန့်မြင့်မြင့်မှာတော့တန်တိုင်လေးချောင်းစိုက်ထားတဲ့တပေပက်လေခံအပေါက်လေးရှိပါတယ်သူအချုပ်ကြနေတာကတပတ်ကျော်ကြာခဲ့ပါပြီအချုပ်ကြရတဲ့အကြောင်းရင်းကလည်းထူးဆန်းပါတယ်သူ့ရဲ့ဖခင်ဂျိမ်းစ်မက်ကာတီကိုတတ်တဲ့အမှုနဲ့တရားစွဲဆိုပြီးတော့စီရင်ချက်မချခင်မှာအချင်းခံနဲ့ဆောင်ဆိုင်နေရခြင်းပဲဖြစ်ပါတယ်စီရင်ချက်ချခဲ့ရင်လည်းသူကလွတ်မြောက်ဖို့တော့လမ်းစာသိမ့်မရှိတဲ့အတွက်တပ်ပြင်းတွေသာချနေပါတယ်သူ့ဖခင်James McCarthy အသက်ခံရမှုမှာကမျက်မြင်သက်သေဟာသူ့ရဲ့ခုနှစ်နှစ်အရွယ်ညီမငယ်လေးဖြစ်လို့နေပါတယ်မိမိအတွက်လွတ်ရာလွတ်ကြောင်းမရှိတာကိုရိတ်ဆားမိတဲ့ John McCarthy ကအနေငယ်တော့စောက်တီမရဖြစ်လို့နေပါတယ်ကတိမော်တက်ပြီးတော့တပေပက်လေတန်တိုင်းပတင်းပေါက်လေးကနေအပြင်ကိုကြည့်ပြန်တော့လဲစိုက်ခင်းတွေစမ်းကြောင်းတွေတစ်တော့အုပ်တွေကိုတပေပက်လေဆိုတဲ့ဘောင်းအတွင်းကပဲမြင်နေရပါတယ်အရှိတန်တိုင်းတကားမှာလဲစောင့်ကြက်သူမရှိပဲအဆောင်ရေးသားဟာရှောက်လန်းတောက်ကစပွဲနဲ့ကလထိုင်မှာထိုင်ရင်အကျဉ်းသားတွေရဲ့အတန်ကိုသာနားဆင်နေပါတယ်ဒီတစ်ပတ်ကျော်မှာသူ့စီကိုထောင်ဝင်စားလာတွေ့ခင်ဘယ်သူမှမရတဲ့အတွက်သူ့အတွက်ကတော့တက်ရှိလူသားဆိုလို့တစ်နှစ်သုံးချိန်အကျဉ်းခန်းတွေကိုလာတဲ့အဆောင်ရေးသားအစားတောက်ပို့သမားနဲ့တန်ရှင်းရေးသမားတို့ကသာတွေ့မြင်ရပြီးတော့ဒီအကျဉ်းခန်းနဲ့ရောက်ရှိခဲ့ပြီးတဲ့ကတယောက်တည်းစကားတူတူရေရွတ်တာကလွယ်လို့လဲသူနဲ့မှစကားမပြောဖြစ်ခဲ့ပြီ။နောက်နှစ်ရက်ဆိုရင်တော့သူ့ကိုရုံထုတ်ဆစ်ဆီပြီးတော့အမိန်ချတော့မှဖြစ်ပါတယ်။ဒါကိုတွေးလိုက်တော့စိတ်ကမွန်းကျက်လာပြီးဂရေမော်ကိုတက်ပြီးတဲ့နောက်တော့ပရင်ပေါက်တန်တိုင်းချားကနေအပြင်ကိုကြည့်မိပါတယ်။ဒါပေမဲ့လည်းဘောင်အသေးလေးတည်းကနေတော့မြင်ရတဲ့မြင်ကွင်းဟာသူ့စိတ်ပြေလျော့မှုကိုဘာမှအထောက်အကူမပြုပေ။ဒါနဲ့သူလည်းဂရေမော်မှာပြန်ထိုင်လိုက်ပါတယ်။နောက်တော့လည်းဂတင်သားကစပွဲဝိုင်းလေးနဲ့ခုံနှလုံးစီသွားပြီးတော့ခုံမှာထိုင်လိုက်ပြန်ပါတယ်။အချင်းကန်းလေးတွေမှာကအိယာကတင်မျက်နှာတစ်ဖို့နေရနဲ့တစ်သားကမုတ်အပြင်ဇပွဲဝိုင်းနဲ့ခုံနှလုံးရှိပါတယ်လူတယောက်တည်းရှိတဲ့အခန်းမှာခုံနှလုံးထားရတာကတော့အင်စပက်တော်ရှေ့နေအရာရှိအဆရှိသူတွေကအချင်းသားစီကိုလာရင်ထိုင်ဖို့ပဲဖြစ်ပါတယ်ဂျွန်မကာတီကခုံမှာထိုင်ပြီးတော့မျက်နှာကိုလက်နဲ့အုပ်ထားပြီးမျက်ရည်တွေကျနေချိန်မှာပဲလမ်းလျှောက်လာတဲ့ဘုဖနတန်ကိုကြားရပါတယ်သူကမောကြည့်လိုက်တော့အဆောင်ရေးသားနဲ့နောက်ထပ်လူတဦးကသူ့ရဲ့အခန်းရှိမှာရက်နေပါတယ်အဆောင်ရဲသားကတန်တကားကိုတော့ဖွင့်ပေးလိုက်တော့အနောက်ကလူကအထဲဝင်လာခဲ့ပါတယ်ဝင်လာတဲ့သူကိုဂျွန်မက်ကာတီကကြည့်နေပါတယ်အသားကဖြူဖြူပင်ပင်ရှိရှိနဲ့လူတစ်ယောက်ပါပဲဒီတော့ဒီလူကိုသူတစ်ခါမှမမြင်ဘူးတာကလည်းအသေးချာပဲဖြစ်ပါတယ်ထိုသူကအနောက်ဘက်လှည့်ပြီးတော့တကားဝကရဲသားကိုမျက်ရည်ပြပါတယ်ဒါနဲ့ပဲရဲသားလည်းလှည့်ထွက်သွားပြီးတော့သူ့ရဲ့ထိုင်ခုံကိုတွားယူပါတယ်ပြီးတော့ရဲသားကတကားဝကနေစောင့်ကြည့်မနေတော့ပဲသူတို့ပြောစကားတွေကိုလုံးဝမကြားနိုင်ပဲခက်လန်းလန်းထိသွားပြီးခုံမှထိုင်လို့စောင့်ကြည့်နေပါတယ်ကျုပ်ကလန်ဒန်ဆုံတော့ရှာလော့ဟုံးပါပဲအသားဖြူဖြူနဲ့လူကသူ့ကိုအရင်မိတ်ဆက်ပါတယ်မောင်ရင်ကဂျွန်မကာတီထင်တယ်ကျွန်တော်ထိုင်ခွင့်ပြုပါဒီတော့ဂျွန်မကာတီလည်းပြပြတလဲလဲနဲ့ဩထိုင်ပါခင်ဗျဒီလိုပြန်ပြောပါတယ်သူ့စကားမဆုံးခင်ရှာလော့ဟုံးကကလထိုင်ပေါ်မှာခြေပေါ်ခြေချိတ်ပြီးတော့ထိုင်နေပြီးသားဖြစ်လို့နေပါပြီ
ဒီနောက်တော့ဂျွန်မကာသီးကပြောပါတယ်ကျွန်တော်ကိုမစ္စတာရှာလော့ဟုန်းကတိလားဗျကျွန်တော်ကတော့အခုမှတွေ့ဘူးတာပဲဒါနဲ့ရှာလော့ဟုန်းကပြန်ပြောပါတယ်ကျွန်တော်လည်းမောင်ရင့်ကိုအခုမှသိတာပါပဲမောင်ရင့်နဲ့စကားနဲ့ပြောစရာရှိတယ်ဂျွန်မကာသီးကယခုရောက်လာတဲ့စုံတော့ဆိုသူဟာသူ့အတွက်တော့ကူညီပြီးလွတ်မြောက်အောင်လုပ်ပေးမယ်သူလားဆိုပြီးအားတက်လာခဲ့ပါတယ်မောင်ရင်ဒီရဲထတာကစာဂျင်သောမ်ဆင်ကိုတိလာရှာလော့ဟုန်းကမေးလိုက်ခြင်းဖြစ်ပါတယ်ဂျွန်မကာသီးကစဉ်းစားမနေပဲမသိဘူးခင်ဗျကျွန်တော်ကလီဗာပူးမှာကျောင်းသွားတက်တာ3နှစ်ရှိပြီအဲ့ဒီမတိုင်ခင်ကလည်းအိမ်ရဲ့အဖေရဲ့ဥယျာဉ်ရဲ့ကျောင်းငယ်ရဲ့ဒါပဲအချိန်ကုန်နေခဲ့တာဗျကျွန်တော်လီဗာပူးကပြန်ရောက်တာနှစ်ပတ်ပဲရှိပါသေးတယ်ပြန်ရောက်ပြီးနောက်နေ့ဆိုသလိုပဲအချုပ်ကျတာပါပဲကျွန်တော်အဖေကိုကျွန်တော်မတက်ပါဘူးဗျာကျွန်တော်ကူညီပေးပါဗျကျွန်တော်တကယ်ကိုဘာမှအပြစ်မရှိပါဘူးဒါနဲ့ပဲရှာလော့ဟုန်းကနေပါဦးမောင်ရင်ဖြစ်ဖြစ်ပေါ့ဟိုရဲသားကမတ်တက်ရက်မဆောင်မယ်နဲ့ခုံနဲ့အေးအေးဆေးဆေးထိုင်ဆောင်တာကိုကြည့်ရင်ကျုံနဲ့မောင်ရင်အကြာကြီးစကားပြောရမယ်ဆိုတာမောင်ရင်သဘောပေါက်တယ်မလားဟုတ်ကဲ့ပါမစ္စတာရှာလော့ဟုန်းအေးကောင်းပြီလေဒီတော့မောင်ရင်ကိုမေးစရာတွေရှိတယ်ကျွန်တော်မေးတာတွေကိုအမှန်တိုင်းဖြေဟုတ်ကဲ့ကောင်းပါပြီခုနကမိကုန်မဲ့အရင်ဆုံးပြန်ဆမိတာပေါ့ဗျာ။မောင်ရင်ဒီရဲဌာနကစာချင်းတော်မစင်ကိုတိလား။မတိဘူးဗျာ။ဟုတ်ပြီ။ तू ကအရင်ဒီကိုယာတုတက်ပြီးတော့ရောက်နေတာတနည်းရှိပြီ။ကျောက်ရဲ့မိတ်ဆွေပဲ။မောင်ရင်ချစ်သူကမောင်ရင်ခုလိုဖြစ်တော့စာချင်းတော်မစင်စီသွားပြီးအကူအညီတောင်းတယ်။မောင်ရင်မှာအပြစ်မရှိဘူးလို့ तू မကယုံနေလေ။ဒီတော့စာချင်းတော်မစင်ကလည်းကောင်မလေးကိုကူညီပေးခြင်းနဲ့ဒါပေမဲ့ तू ကလောလောဆယ်မောင်ရင်တို့ကိစ္စကိုပဲနေညအချိန်ပေးပြီးမလုပ်နိုင်ဘူး။ဒီတော့ကျုပ်နဲ့ကျုပ်ရဲ့တွဲဘက်တစ်ယောက်ကဒီကိုရောက်လာတာပဲ။ရှာလော့ဟုန်းကပြောပြတော့ဂျွန်မကာသီးကအတော်လေးဝမ်းသာသွားပါတယ်။မစ္စတာရှာလော့ဟုန်းရောက်လာတာအရန်ဝမ်းသာမိပါတယ်ဗျာ။ကျွန်တော်မှအပြစ်မရှိပါဘူးမစ္စတာရှာလော့ဟုန်း။ဟုတ်ပါပြီမောင်ရင်အဲ့ဒါထားပါဦး။မောင်ရင်ဒီကိုပြန်ရောက်ပြီးတော့အချုပ်ထဲရောက်တဲ့အထိဘာတွေဖြစ်ခဲ့လဲဆိုတာကျုပ်ကိုပြောပါဦး။ရှာလော့ဟုန်းကမိတော့ဂျွန်မကာသီးကကျွန်တော်လီဗာပူးကနေပြန်လာတော့အိမ်မှာအဖေရောညီမလေးရောမရှိဘူးအဖေကအရင်ထဲကလည်းသူ့ဥယျာဉ်ခြံကြီးထဲမှာပဲနေတာများပါတယ်ကျွန်တော်ကအဲ့ဒါနဲ့ခြံထဲကိုလိုက်သွားခဲ့တယ်ညီမလေးကတော့ဥယျာဉ်မှူးကြီးနဲ့ကစားနေတယ်လေညီမလေးနဲ့တွေ့ပြီးတော့အဖေရှိတဲ့စမ်းကြောင်းဘက်ကိုကျွန်တော်သွားတယ်စမ်းကြောင်းဆိုတာဘော့စကွန်ဘီရေအံကိုပြောတာပါဗျာကျွန်တော်တို့ခြံအကျယ်ကြီးလေတစ်တောနဲ့ဆက်နေတဲ့ကြားမှာဘော့စကွန်ဘီရေအံရှိတယ်အဖေစီရောက်တော့အဖေကဝမ်းသာချပါတယ်ဒါပေမဲ့ခက်တာအဖေကစကားတွေတော်တော်ပြောပြီးနောက်တော့ကျွန်တော်ကိုအဖေမိတ်ဆွေရဲ့သမီးကက်သရင်းနဲ့မြ мян လက်ထပ်ဖို့ပြောတယ်ဗျကျွန်တော်ကကက်သရင်းကိုမောင်နှမတန်ရောစင်ပဲရှိတယ်ဘလို့မှလက်မထပ်နိုင်ဘူးဗျအရင်ကလည်းအဖေကပြောမှုပါတယ်ကျွန်တော်ကတော့ငြင်းခဲ့တာပဲအခုလည်းထပ်ပြောတာပဲဗျဒါနဲ့ပဲကျွန်တော်နဲ့အဖေတော်တော်လေးစကားများတယ်ဖေကကျွန်တော်အော်ဒီဟစ်တင်နေတော့ဆဲပြီးတော့သူ့အမဲပြတဲ့နဲ့နေတော့ရိုက်မလို့လုပ်တည်တယ်ဗျ။သူကရေအံကိုပက်ပြီးတော့တစ်တော့ဘက်ကိုငှက်ပြစ်ထွက်မလို့လေ။ဒါနဲ့ကျွန်တော်လည်းအဖေကိုစိတ်ပြက်ပြီးတော့ထွက်လာခဲ့တာပဲ။စိတ်ညစ်ညစ်နဲ့စိုက်ခင်းနေတယ်ကိုရှောက်သွားနေတာပေါ့ဗျာ။ကျွန်တော်လည်းနောက်တော့နောက်ပြန်လှည့်ခဲ့တယ်။အဖေနဲ့စကားများတဲ့နေရာကိုပြန်ရောက်တော့အဖေကိုလဲကျနေတာတွေ့တယ်ဗျာ။ဒါနဲ့ကျွန်တော်သေချာကြည့်တော့အဖေကနောက်ဆေးပွင့်ပြီးတော့တည်သွားပြီ။ကျွန်တော်လည်းအလန့်တကြားနဲ့အလုသမားတွေရှိတဲ့ဘက်ကိုပြေးတာပေါ့ဥယျာဉ်မှူးကြီးကိုလည်းတွားခေါ်ခဲ့တယ်အလုသမားတွေလည်းဟိုဟိုဒီဒီရှာကြပြီမယ်ဘာမှမတွေ့ပါဘူးကျွန်တော်လည်းအဖေဘေးမှာဒူးထောက်ပြီးငုံမိတာပဲဗျာဘသူကများအဖေကိုဒီလိုလှုပ်တာလဲဒါမှမဟုတ်ဘာမှတော်တဆဖြစ်တာလေပေါ့နောက်တော့ဥယျာဉ်မှူးကြီးကရဲဌာနကိုအကြောင်းကြားတယ်ရဲဌာနကရောက်လာတော့ကျွန်တော်အဖေအသက်ခံရတာဆိုရင်တရားခံကိုမမိမိအောင်ဖမ်းပေးဖို့ရဲအရာရှိကိုပြောခဲ့တယ်။ဒါပေမဲ့နောက်တော့လဲကျွန်တော်ပဲအဖမ်းခံခဲ့ရတယ်ဗျ။ဘာဖြစ်လို့လဲဆိုတော့အဖေနဲ့ကျွန်တော်ဆန်းချောင်းပေးမှာစကားများနေတော့ညီမလေးကကစားရင်းနဲ့ရောက်လာခဲ့တယ်။အဲ့ဒီလိုအချင်းများနေတာကိုညီမလေးကကြောက်လန့်ပြီးတော့သူ့ကိုငငယ်တည်းကထိန်းလာတဲ့ဥယျာဉ်မှူးကြီးဆိုတွားပြေးပြောတာပဲဗျ။ဒါကိုဥယျာဉ်မှူးကြီးကအဖေနဲ့ကျွန်တော်စကားများနေတာမို့ဘာမှပြဿနာမရှိဘူးဆိုပြီးတမင်မလာပဲနေခဲ့တယ်။ခုလိုဖြစ်တာကိုလည်း तू လည်းမမျှော်လင့်ခဲ့ပါဘူးလောလောဆယ်တော့ညီမလေးက तू မြင်တာအကုန်ပြောပြတာပေါ့ဗျာ तू ပြောတဲ့အထဲမှာကျွန်တော်နဲ့ကျွန်တော်အဖေစကားများတယ်အ
အဖေကသူ့ rifle တနက်နေကျွန်တော်ကိုရိုက်ဖို့လုပ်တယ်ဒီလောက်ပါပဲကျန်တာကသူကဆက်ပြီးမမြင်ဘူးလေအဲ့ဒီမျက်မြင်သက်သေနဲ့ကျွန်တော်ကတရားခံနေရာကိုရောက်လာတာပဲအဖေကခေါင်းအနောက်ဘက်ကိုခဲလိုမျိုးတစ်ခုခုနဲ့အထုခံရပြီးတည်တာလို့စစ်ချက်ထွက်လာတယ်မျက်မြင်သက်သေဖြစ်တဲ့ကျွန်တော်ညီမကစကားများတာကိုပဲမြင်ခဲ့တာဒါကြောင့်လေအမှုကစစ်စစ်နေစေဖြစ်တာပေါ့လေကျွန်တော်တတ်တယ်ဆိုပြီးညီမလေးကမမြင်ခဲ့ဘူးအဲ့ဒါကြောင့်ကျွန်တော်ကိုရာနှုံးပြေတရားခံလို့တော့မတတ်မှတ်ကြသေးပါဘူးဂျောမကတီကရှင်းပြပြီးတော့ရေတကောင်းနဲ့ရေတစ်ခွက်ကိုငှဲ့တောက်နေပါတယ်အင်းမော်လေတခြားသူကမောင်ရင်တို့စကားများတာမြင်ရင်တော့ရဲရလွယ်လွယ်နဲ့လက်ခံမှာမဟုတ်ဘူးခုကမောင်ရင်ညီမလေးခုနှစ်နှစ်အရွယ်ကလေးကကိုယ်တိုင်မြင်တာဖြစ်ပြီးတော့သူမြင်တာကိုသူရိုးရိုးသားသားပြောနေတော့လေမောင်ရင်အခက်ခဲကြတဲ့ရောက်လာတာပေါ့ရှာလော့ဟုံးကသူကဲ့သို့ပြန်ပြောလိုက်ပါတယ်ပြီးတော့မောင်ရင်ကိုပြောပါဦးမယ်မောင်ရင်ချစ်သူကက်သရင်းဆိုတဲ့ကောင်မလေးကျုပ်စီကိုလာတွေ့တယ်သူမကတော့မောင်ရင်ကိုတော်တော်ချစ်ရှာပါတယ်မောင်ရင်ဘက်ကရောဒီတော့ဂျွန်မကာတီကကျွန်တော်ကသူ့ကိုမောင်နှမလိုပဲတန်ရုံးစဉ်ရှိခဲ့တယ်မစ္စတာရှာလော့ဟုံးကောင်းပြီလေထားပါတော့သူမကတော့မောင်ရင်မှာအပြစ်မရှိဘူးလို့ထင်ပြီးကျုပ်ကိုအကူအညီတောင်းတယ်။မောင်ရင်အဖေကမောင်ရင်ကို "तू မနဲ့ပေးစားချင်တယ်"တဲ့။ "तू မကလည်းမောင်ရင်ကိုလက်ထပ်ချင်ပါတယ်"ဒါပေမဲ့ "तू မရဲ့အဖေ Mr. Tommy ကတော့အဲ့ဒါကိုလက်မခံဘူး။မောင်ရင်လည်းအတင်းအကျပ်နင်းနေတယ်ဆို။ဘာဖြစ်လို့များလဲ။ Catherine ကမောင်ရင်ကိုအစတော့မောင်နှမတန်ရုံးစင်ပဲရှိတယ်လို့ပြောပါတယ်။ဒါပေမဲ့ "तू မညာနေမှန်းကျုပ်သိတယ်လေ"ဒါကြောင့်လေမောင်ရင်ကိုကယ်ချင်လို့ရှိရင်တော့အမှန်တိုင်းပြောလို့ကျုပ်ကပြောခဲ့ရတယ်။ဒါကြောင့်လေ तू မဝန်ခံတာပေါ့။ तू မအဖေ Mr. Tommy ရောမောင်ရင်အဖေ Mr. James McCarthy ရောကမုတ်ဆိုးဘူးတွေနော်။ဟုတ်ပါတယ် Mr. Sherlock ဟုတ်။သူတို့ချင်းကမိတ်ဆွေတွေပါပဲ။ဟုတ်ပြီမောင်ရင်။ခုနောက်ပိုင်း Mr. Tommy ကနေသိမ့်မကောင်းဘူး။ Catherine ကပဲပြုစုပေးနေတယ်။ तू ကမောင်ရင်အဖေတရင်ကြာပြီးတော့ယောဂပို့တိုးလာတယ်။ကျုပ်ကသူ့ကိုသွားတွေ့ခြင်းပဲမလဲမစ္စတာတော်မီကလက်မခံဘူးသူကဘယ်သူနဲ့မှအတွေ့မခံဘူးဆရာဝန်ကလည်းလူနာကိုအနှောက်ယှက်မပေးဘူးမှလာတော့ကျုပ်လည်းသွားမတွေ့ခဲ့ပါဘူးဒါနဲ့မောင်ရင်ကကက်သရင်းကိုမချစ်ဘူးလားမညာနဲ့နော်ရှာလော့ဟုံးကမေးလိုက်ပါတယ်ဂျွန်မကာတီကတက်ပြင်းတစ်ချက်ချပြီးတော့ပြန်ပြောပါတယ်ကျွန်တော်ကက်သရင်းကိုအရန်ချစ်ပါတယ်ဒါပေမဲ့ကျွန်တော်မှာကက်သရင်းနဲ့လက်ထပ်ဖို့မဖြစ်နိုင်တဲ့ကိစ္စတခုရှိတယ်ကျွန်တော်လီဗာပူးမှာကြောင်းတက်ရင်နဲ့စားတောက်ဆိုင်တဆိုင်ရာသပွဲတူမိန်ကလေးတယောက်နဲ့ချစ်ကြိုက်ခဲ့မိတယ်။ပြီးတော့အဲ့ဒီမိန်ကလေးနဲ့ထဲထဲဝင်ဝင်ပတ်သက်မိခဲ့တယ်။အတော်ကြာတော့မှကျွန်တော်သိရတာအဲ့ဒီမိန်ကလေးကအိမ်အောင်ရှိတယ်ဗျ။သူမရဲ့ဇာတိမှာသူမယောက်ျားရှိတယ်။သူမကလီဗာပူးမှာလာပြီးအလုပ်လုပ်နေတာ။ကျွန်တော်ကအပျော်တက်တက်ဇလန်းလုပ်ခဲ့ပေမဲ့လည်းလမ်းခွဲဖို့လို့တော့သူမကလက်မခံဘူး။ကျွန်တော်ကက်သရင်းနဲ့အိမ်အောင်ပြုရင်သူမယောက်ျားကိုပြောပြီးတရားစွဲမယ်လို့လုပ်နေတယ်။အဲ့ဒီပြဿနာကြီးကြောင့်ကျွန်တော်ကက်သရင်းကိုလက်ထပ်ချင်ပေမဲ့ဘာမှမတက်နိုင်ဘူးဖြစ်နေတာပဲ။အော်ဟုတ်ပါပြီ။မောင်ရင်ကမစတဲ့နဲ့ဇလန်ကိုသွားစခဲ့တာပဲ။ဒါပေမဲ့သူမကလူလွတ်ပုံစံနဲ့ဟန်ဆောင်ပြီးတော့မောင်ရင်ကိုချစ်သူတော်ခဲ့တာဆိုတော့လေ။မောင်ရင်ကိုတရားစွဲရင်သူမလည်းတွဲပြီးပါနေမှာပဲ။ဒါကခဏထားပါလိ။မောင်ရင်အဖေနဲ့ကက်သရင်းအဖေကဘလို့ပတ်သက်မှုတွေရှိလဲပြောပြပါအောင်ရှာလော့ဟုံးကမေးပါတယ်ကျွန်တော်အဖေနဲ့ကက်သရင်းအဖေကဟိုးအရင်ကရင်းနှီးတဲ့မိတ်ဆွေတွေပါပဲကက်သရင်းအဖေကကျွန်တော်အဖေကိုငွေကြေးအများကြီးကူညီတာတွေလည်းရှိခဲ့တယ်ငွေပေါင်းကြီးပေါ်တွေဆိုတော့လည်းအရင်ရင်းနှီးကြပါတယ်အော်ဟုတ်ပါပြီဒီနောက်တော့ရှာလော့ဟုံးကပြောပါတယ်ကျုပ်ကကက်သရင်းကို "तू မအဖေနဲ့တွေ့ကျင်တယ်"ပြောတော့ "तू မကလက်မခံဘူး तू မအဖေကတော်တော်လေးကျမ်းမာရေးမကောင်ဖြစ်နေတဲ့အချိန်ကိုဒါပေမဲ့သူမအဖေမစ္စတာတော်မီကမနေ့ကဆုံးသွားခဲ့ပါပြီ။သူမဆုံးခင်တရက်ကကျုပ်စီလာပြီးတော့နှစ်ယောက်တည်းစကားတွေပြောပြခဲ့ကြသေးတယ်။မစ္စတာတော်မီကမောင်ရင်ကိုအန္တရာယ်မကျရောက်စေချင်ဘူး။မောင်ရင်မှာဘာအပြည့်အမှမရှိဘူးလို့ပြောတယ်။အဲ့ဒါတွေကထားပါလေ။ကျုပ်ကအခုမောင်ရင်အဖေကိုတတ်တဲ့တရက်ခံကိုတဲလွန်စာဖော်ထုတ်နိုင်ခဲ့ပြီ။အဲ့ဒီတဲလွန်စာနဲ့တက်တီတချို့ကိုစာကျင်တော်မစင်ရတဆင်တရားရုံးမှာတင်ပြပါလိမ့်မယ်။အဲ့ဒီအခါမောင်ရင်လွတ်ပါပြီ။ဒီအချင်းခံထဲမှာတော့နောက်တရက်နှစ်ရက်နေလိုက်ပါအောင်။ဟုတ်ပြီလား။ကျုပ်ပြန်မယ်။ရှာလော့ဟုံးရဲ့စကားအဆုံးမှာတော့
ကျွန်မကတိကပြောပါတယ်နေပါအောင်ဆုံးတော့ကြီးကျွန်တော်အဖေကိုတတ်တဲ့တရားခံဘာလို့လဲဗျဒီလိုမျိုးတော့ရှာလို့ဟုံးကဩဒါကတော့အတိအကျမသိရသေးဘူးဒါပေမဲ့အခင်းဖြစ်ပွားတဲ့နေရာကတတ်တည်တွေအရာတော့မောင်ရင်မဟုတ်တာကတေချာနေလို့မောင်ရင်ကလှုပ်ကိုလှုပ်ပါလိမ့်မယ်နောက်ရက်အနေငယ်ကြရင်အပြင်မှာစုံကြတာပေါ့ကဲသွားပြီနော်ရှာလို့ခုံလဲဂျိုမကာတီရဲ့အခန်းကနေပြန်ထွက်လာပြီးတော့သူ့ရဲ့တဲခိုတဲ့စီကိုပြန်လာခဲ့ပါတယ်တဲခိုတဲ့အိမ်ကိုရောက်တော့ဒေါက်တာဝက်ဆန်ကရှာလို့ဟုံကိုပြောပါတယ်ဂျိုမကာတီလေးလွတ်တော့မယ်ဆိုတော့ဝန်တာပါရဲ့မစ္စတာဟုံရဲ့စာချင်းတော်မစင်ပြောလို့သိပြီပါဘီခင်ဗျားအခုဂျိုမကာတီနဲ့သွားတွေ့ပြီးပြန်လာတာလားဟုတ်ပါရဲ့ဝက်ဆန်ဩဒါနဲ့ဆုံတော်ကြီးလူသက်သမားကဘာတူလို့ထင်လဲဗျခင်ဗျားရဲ့တက်တဲ့ထင်မြင်ချက်တွေကြောင့်ကောင်းလေးလွတ်တာကတော့ဟုတ်ပါပြီတရားခံအောင်ဘာတူများလဲဒေါက်တာဝက်ဆန်ကမေးပါတယ်ဒါပေမဲ့ရှာလော့ဟုံးကနှုတ်ဆက်လို့နေပါတယ်ဒါနဲ့မစ္စတာဟုံးဟိုတရက်ကမှခင်ဗျားကိုလာတွေ့တဲ့မစ္စတာတော်မီကမနေ့ကဆုံးသွားပြီနော်သူကြည့်ရတာလဲတော်တော်ချူကြတဲ့ပုံပဲအသက်လည်းတော်တော်ကြီးပြီဒေါက်တာဝက်ဆန်ကပြောလိုက်ပါတယ်ရှာလို့ဟုံကအတန်ကြာငြိမ်သက်နေပြီးတော့မှသူ့ရဲ့ကုတ်အင်းကြီးအတွင်းအိတ်ထဲကနေစာတစ်စောင်ထုတ်ပြီးပါတယ်။ခင်ဗျားဖတ်ကြည့်ဝက်ဆန်ခင်ဗျားအားလုံးနားလည်သွားလိမ့်မယ်။ဒီစာကမစ္စတာတော်မီဟိုတနေ့ရလာတော့ကျွန်တော်နဲ့နှစ်ယောက်တည်းစကားပြောတယ်မဟုတ်လား။အဲ့ဒီနေ့ကတော့ခင်ဗျားကိုသူကရှောင်ခိုင်းလို့ခင်ဗျားသူ့ကိုစိတ်ဆိုးသွားသေးတယ်လေဝက်ဆန်။ဟုတ်ပါမစ္စတာဟုံရဲ့ဒီနောက်တော့ရှာလို့ဟုံကဆက်ပြောပါတယ်။အဲ့ဒီနေ့ကသူပြောတာတွေကိုကြောက်ကစာနဲ့ရေးခဲ့တယ်ပြီးတော့သူကလက်မှတ်ထိုးခဲ့တယ်လေပြောရရင်မစ္စတာတော်မီရဲ့ဖြောင့်ချက်ပေါ့ဗျာခင်ဗျားဖတ်ကြည့်ပါဦးဒေါက်တာဝက်ဆန်လည်းအန်အော်ဒဂျီနဲ့မစ္စတာတော်မီရဲ့ဖြောင့်ချက်ထွက်ဆိုထားတဲ့စာကိုဖတ်ကြည့်လိုက်တဲ့အခါမှာတော့အောက်ပါအတိုင်းပဲဖြစ်ပါတယ်ကျုပ်ကတော်မီတန်တာပါဂျိမ်းစ်မက်ကာတီကကျုပ်ရဲ့အရင်ထဲကတည်ကျွမ်းခဲ့တဲ့သူပါပဲတည်သွားတဲ့ဒီဂျိမ်းစ်မက်ကာတီဆိုတာတကယ်ရာဇဝတ်ကောင်စစ်စစ်ပဲဗျာတော်တော်အကျင့်မကောင်းတဲ့သူကျုပ်ကိုကောင်းကောင်းကြီးဒုက္ခပေးလာတာနှစ်20ကျော်ရှိပြီ။သူနဲ့ကျုပ်ဘလို့စတွေ့လဲဆိုတော့1860နှစ်ဦးပိုင်းလောက်ကပေါ့လေ။ကျုပ်ကလည်းငငယ်ရွယ်ရွယ်နဲ့ခက်မမိုက်စကလေးရလည်းရှိတယ်။ဩစတြေးလျရွှေတွင်းနေရှိတဲ့ဘက်မှာနေခဲ့တာပေါ့။ဒါပေမဲ့ဗျာရွှေတစတော့မရခဲ့ပါဘူး။ဒီတော့လေရွှေတွင်းတွေကိုစွန့်ပြီးတော့လမ်းပေါ်တက်ဓမြအကောင်ဆောင်လှုပ်ခဲ့တယ်။ရွှေတွင်းတွေကနေပြီးတော့အသွားအပြန်လှုပ်နေတဲ့မြင်းရထားတွေစီကနေလှူတာပေါ့။တကယ်တော့ဘယ်လာရက်စ်ကနေပြီးတော့မဲလ်ဘုန်းကိုမြင်းရထားတစ်စီးကရွှေတွေတင်ပြီးထွက်လာတယ်။ကျုပ်တို့လည်းလမ်းကနေစောင့်ပြီးအလစ်ဝင်စီးတာပေါ့။မြင်းရထားမှာအဆောင်တွေလည်းပါတော့တိုက်ပွဲဖြစ်ပြီးကံကောင်းလို့ကျုပ်နဲ့ကျုပ်လူနှစ်ယောက်အသက်မတည်ပဲကျန်တာ။မြင်းရထားနဲ့ပါလာတဲ့အဆောင်တွေလည်းတေကုန်ပြီးတဲ့နောက်တော့မြင်းရထားမောင်းတဲ့သူတစ်ယောက်ပဲကျန်တယ်။အဲ့ဒီကောင်ကဂျိမ်းစ်မက်ကာတီပဲပေါ့။အဲ့ဒီကောင်အဲ့ဒီထဲကတပ်ပစ်ခဲ့ရမှာဗျာ။ဒါပေမဲ့ကျုပ်ကတနာလို့ရွှေနည်းနည်းပေးပြီးလှုပ်ပေးလိုက်တယ်။နောက်တော့လေကျုပ်ကကျုပ်မေဆွေတွေကိုစွန့်ပြီးအင်္ဂလန်ကိုပြောင်းလာခဲ့တယ်။အင်္ဂလန်မှာကကျုပ်ရဲ့အကြောင်းတွေကိုသိတဲ့လူမှမရှိပဲ။ဘော့စကွန်ဘီကအိမ်ကြီးချန်တီတချို့ကိုကျုပ်ဝယ်ပြီးနေခဲ့တယ်။အိမ်တော်ရက်သားလဲကြပြီးတော့ကျုပ်ဇနီးကတော့ငငယ်ရွယ်ရွယ်နဲ့ပဲတည်ဆုံးသွားခဲ့တယ်လေ။ကျုပ်သမီးလေးကက်သရင်ကတော့ကျုပ်ရဲ့ကဘာပဲပေါ့။တရက်တော့ကျုပ်လည်းအလုပ်ကိစ္စနဲ့လန်ဒန်ကိုသွားရင်းမတင်ဖက်ပဲနဲ့ဂျိမ်းစ်မက်ကာတီနဲ့ပြန်တွေ့တယ်။ဒီကောင်တော်တော်ဆုတ်ပြနေတာဗျ။ဒီကောင်ကကျုပ်ကိုမှတ်မိတယ်။ကျုပ်ကသာမမှတ်မိတာ။ကျုပ်ကသူကခုအင်္ဂလန်မှာကျုပ်ရဲ့ဓမြမှုတွေကိုဒူးစရိုက်မှုတွေအကုန်လုံးပေါ့ဗျာ။အရင်အတိတ်ကဟာတွေရဲမတိုင်စေခြင်းသူ့ကိုကူညီဆောင်ရှောက်ရမယ်လို့ပြောပါရော။ဒီလိုနဲ့ပဲသူနဲ့သူ့သားကိုကျုပ်ပိုင်တဲ့လယ်မြေတချို့မတက်တာလို့ခွဲပေးခဲ့ရတယ်။သူ့သမီးငယ်လေးဆိုတာကတော့နောက်ပိုင်းမှာနောက်အိမ်တော်နဲ့ရတာလေ။ဂျိမ်းစ်မက်ကာတီကတော့သူ့လူသမားကျုပ်ကိုတောင်းဆိုနေတော့တာပဲကျုပ်စီကငွေညှစ်ပြီးတော့တထေးလေးလုပ်နေတာပေါ့နောက်တော့သူကတဆင့်တက်လာတယ်သူ့သားအရွယ်ရောက်လာတော့ကျုပ်သမီးနဲ့ပေးစားခိုင်းတယ်သူ့သားနဲ့ကျုပ်သမီးကအရွယ်တူတယ်လေဒီလိုလက်ထပ်ပေးရင်တော့ကျုပ်ပိုင်သမားအားလုံးကျုပ်ရဲ့သမီးလေးကိုအကြောင်းပြုပြီးသူ့သားပိုင်တော့မှာပေါ့ကျုပ်ကဒါကိုလုံးဝလက်မခံနိုင်ဘူးကျုပ်ကကျုပ်သမီးနဲ့သူ့သားကိုမပေးစားနိုင်ဘူးလို့အပြတ်ညင်းလိုက်တယ်တူတူတူကြောင့်တော့မဟုတ်ဘူးဗျဂျိမ်းစ်မက်ကာတီရဲ့သားဖြစ်နေတာတခုတည်းနဲ့ကျုပ်မပေးစားနိုင်ဘူးဒီတော့ဂျိမ်းစ်မက်ကာတီကကျုပ်အကြောင်းတွေကိုရဲကိုဖော်ကောင်လုပ်မယ်ဆိုပြီးတော့ချင်းချောက်လာတော့တာပဲ
ရဲတိုင်လိုက်လို့ကျုပ်ဒုက္ခရောက်မှာတော့မဟုတ်ပါဘူးဒါပေမဲ့ကျုပ်သမီးလေးဘာအပြစ်မှမရှိတဲ့ကျုပ်သမီးလေးတစ်သက်လုံးအရှက်တကွယ်နေရမှာတော့ကျုပ်စင်းအောင်မစဉ်းစားကြည့်နိုင်ဘူးဗျာဒါနဲ့ကျုပ်လည်း James McCarthy ကို Boscombe ရေအိမ်နားကိုချိန်လိုက်တယ်အဲ့ဒီချိန်တဲ့နေရာကျုပ်ရောက်သွားတော့သူကအရင်ရောက်နေတာပြီးတော့အဲ့ဒီမှာသူ့သားနဲ့သူစကားများနေတော့တာပဲသူ့သားကကျုပ်သမီးကိုမယူရှင်ဘူးအတင်းအကျပ်ကိုညင်းနေတာသူ့အဖေကတော့အတင်းယူခိုင်းနေတော့တာပဲကျုပ်သမီးရဲ့သဘောထားအောင်ထဲ့မစင်စားပဲနဲ့သူတို့သဘောနဲ့သူတို့ကျုပ်ရဲ့သမီးကိုဟင်းရွက်ကစွန်းလိုမျိုးပြောချင်တိုင်းပြောနေကြတာအဲ့ဒါကိုကျုပ်ကဒေါသအပြည့်နဲ့တစ်ပင်အကွယ်ကနေစောင့်ကြည့်နေကြတာလေစေးတံလေးဖြွာရင်းနေပေါ့ဗျာနောက်ပြီးတော့သူ့သားကတခြားကိုထွက်သွားရောဒီအချိန်ကျုပ်စဉ်းစားတာက James McCarthy ကိုတတ်ဖို့ပဲဒီကောင်ဟာအသက်ရှင်နေပြီးတော့ကျုပ်နဲ့ကျုပ်သမီးလေးကိုဒုက္ခမျိုးစုံပေးနေမှာပဲဗျာသူ့ကိုအရှင်ထားလို့မဖြစ်တော့ဒါနဲ့ကျုပ်ကသူ့နောက်ကနေတိတ်တိတ်လေးသွားပြီးတော့သူ့နောက်ဆေးကိုကြောက်ခဲနဲ့ရှိသမျှအားအကုန်သုံးပြီးထုထည့်လိုက်တာပဲ။သူလည်းပွဲချင်းပြီးတည်သွားတာပေါ့ဗျာ။ဒါက James McCarthy တည်ဆုံးရတဲ့အဖြစ်အပျက်အလုံးစုံပါပဲ။စာကဆုံးသွားတဲ့နောက်မှာတော့အောက်ဆုံးမှာ Mr. Tommy ရဲ့လက်မှတ်ထိုးထားပါတယ်။အော် Mr. Tommy ကခင်ဗျားကိုဖြောင့်ချက်ပေးခြင်းလို့နှစ်ယောက်ထဲလာတွေ့တာပဲ။ဒီစာကိုခင်ဗျားရေးလက်မှတ်အပ်ဘူးလား Mr. Hope ။ Dr. Watson ကမေးပါတယ်။ဒါနဲ့ Sherlock Holmes ကခင်ဗျားမေးသလိုပဲမစ္စတာတော်မီလည်းသူ့ရဲ့ဖြောင့်ချက်ကိုရဲလက်အပ်မလားလို့မေးသေးတယ်ကျွန်တော်ကတော့ဂျိုမကာတီလေးအပြစ်ဒဏ်ခံရမယ်ဆိုရင်တော့ရဲလက်အပ်မယ်ဂျိုမကာတီအပြစ်ဒဏ်မခံရဘူးဆိုရင်တော့ဒီကိစ္စကိုတသက်လုံးလျှို့ဝှက်ထားမယ်လို့မစ္စတာတော်မီကိုကတိပေးခဲ့တယ်သူလည်းဘဝတစ်လျှောက်လုံး James McCarthy ကြီးဒုက္ခပေးတာကိုတော့လျှောက်ခံလာရတာပဲလေသူ့အပြစ်တွေတော်တော်များများဒီနည်းနဲ့ပေးဆက်ခဲ့ရတာပဲခုသူကတည်သွားပြီဆိုတော့လေအေးအေးချမ်းချမ်းအနားယူပါစေသူ့သမီးလေးကက်သရင်ကရာဇဝတ်သားဓမြဟောင်းရဲ့သမီးဆိုပြီးလူတွေအလင်မှာမကြံခဲ့စေချင်ပါဘူးဒီကိစ္စကဒီမျိုးမှာတသက်လုံးပဟေရီတစ်ခုဖြစ်သွားပြီဝက်ဆန်ခင်ဗျားနဲ့ကျွန်တော်ပဲသိတယ်အင်းဟုတ်ပါပြီလေမစ္စတာဟောင်းကျွန်တော်တခုမေးချင်တာကခင်ဗျားကတက်တီတချို့ကိုရဲကိုပေးနိုင်လို့ဂျိုမကာတီလေးလွတ်လာတာဆိုအဲ့ဒီတော့ခင်ဗျားကဘလို့တက်တီတွေဘယ်အချိန်ကရှာပေးလိုက်တာလဲဒေါက်တာဝက်ဆန်ကထိုကဲ့သို့မေးပါတယ်ဒါကတော့ဝဆန်ရေကျွန်တော်တို့ရောက်ပြီးနောက်နေ့ပဲအခင်းဖြစ်ပေါ်တဲ့ Boscombe ရေအိုင်နာကိုသွားတယ်မဟုတ်လားခင်ဗျားကခင်ဗျားမိမကိုလွမ်းနေတယ်စာဂျင်တော်မစင်ကလည်းသူ့ယုံကအလုပ်စီကိုအာရုံရောက်နေတယ်ကျုပ်ရေကန်ဘေးမှာဝမ်းလျောက်မောက်လိုက်ထိုင်လိုက်မြေကြီးကိုကြည့်လိုက်နဲ့လှုပ်နေတာခင်ဗျားတို့ကစိတ်မှမဝင်စားပဲ ਉਹ ကျုပ်ကတော့စိတ်မရှိကြဘူးလေရှာလော့ဟုန်ကဒီလိုပြောတော့ဒေါက်တာဝက်ဆန်လည်းပြုံးဖြည်းဖြည်းလှုပ်နေပါတယ်အဲ့ဒီနေရာတစ်ပင်အကွယ်မှာစေးတံကစေးတွေခါချထားတယ်အဲ့ဒါကလူသက်သမားစေးတံတောက်ခဲ့တာပဲဗျအဲ့ဒီစေးသားကမစ္စတာတော်မီတောက်တဲ့စေးသားပဲမစ္စတာတော်မီကျုပ်စီကိုမလာခင်သူ့ဆရာဝန်နဲ့ကျုပ်သွားတွေ့ခဲ့သေးတယ်အဲ့ဒီဆရာဝန်ကကျုပ်ကိုအဲ့ဒီစေးတံတောက်စေးမြီးခိုင်းကြည့်သေးတယ်ဗျ तू ကတော့အက်ခံတဲ့သဘောပေါ့လေမစ္စတာတော်မီစီကနေ तू ကလက်ဆောင်ရထားတာပဲအခင်းဖြစ်ပေါ်တဲ့နေရာကစေးသားနဲ့အတူတူပဲဗျပြီးတော့မစ္စတာတော်မီကလည်းအခုလပိုင်းမှာခါမအစီအိတ်ကဒဏ်ဖြစ်တဲ့ဝေဒနာကိုခံစားနေရတယ်ဗျ။အဲ့ဒီဝေဒနာတွေကလမ်းလျှောက်လို့ရှိရင်ခါနာပြီးတော့ခြေတစ်ဖက်ကိုအာယူလျှောက်ရတယ်။မသိရင်တော့ခြေတစ်ဖက်မတန်တဲ့သူလို့ထင်ရတယ်ဗျ။ခြေရာကအဲ့လိုဖြစ်နေတာလေ။အခင်းဖြစ်ပေါ်တဲ့စီမှာမကာတီသားဖားရဲ့ခြေရာတွေအပြင်အဲ့လိုခြေရာတွေထပ်ရှိတယ်။အဲ့ဒါကြောင့်ဒီကိစ္စမှာမစ္စတာတော်မီကပါဟုပါလိုက်မယ်လို့ကျုပ်ကထင်မိတာပဲဒီဘော့စကွန်ဘီရေအိုင်နာကလူတက်မှုကခြေတစ်ဖက်မတန်တဲ့သူလို့ဆိုပြီးတော့ပဟေလိအဖြစ်နဲ့ဒီမျိုးမှာတော့ကြံနေမှာကိုစိတ်မကောင်းဘူးတကယ်ကလူတက်သမားခြေတစ်ဖက်မတန်တာမဟုတ်ဘူးခါအစီအိမ်ရောင်လို့လမ်းလျှောက်ရင်တစ်ဖက်လိုက်နေတယ်မစ္စတာတော်မီပါပဲကဲဝက်ဆန်ရေကျွန်တော်တို့လျှို့ဝှက်ချက်ကတော့ထာဝရပေါ့နော်နောက်တည့်ရနေ့လေကင်းမှာတော့အချင်းထောင်ကလွတ်လာတဲ့ဂျွန်မကာတီကိုကက်သရင်းကမြင်းရထားနဲ့လာကြူပါတယ်။ဂျွန်မကာတီတို့ရဲ့အလုပ်သမားတွေနဲ့သူ့ရဲ့ညီမလေးလည်းပါလာခဲ့ပါတယ်။ဂျွန်မကာတီနဲ့ကက်သရင်းဟာတယောက်ကိုတယောက်ဖတ်ပြီးတော့အမြန်ဆုံးလက်ထပ်ဖို့အတွက်ပြောနေကြပါတယ်။သူတို့ရဲ့အနီးကိုတော့ရှာလော့ခုံးနဲ့ဒေါက်တာဝက်ဆန်လည်းရောက်လာခဲ့ပါတယ်။မင်းတို့နှစ်ယောက်ကိုတွေ့ရတာစိတ်ချမ်းသာပြီပါတယ်။ရှာလော့ခုံးကဒီလိုပြောပြီးတော့ကက်သရင်းကိုကြည့်ပြီးထပ်ပြောပါတယ်။မင်းအဖေဆုံးသွားတာတော့စိတ်မကောင်းပါဘူး။မ
မကာတီရဲ့အဖေဆုံးသွားတာကိုလည်းစိတ်မကောင်းဖြစ်မိပါတယ်မစ္စတာတော်မီယာမင်းကိုသိချစ်တဲ့မိန်းကလေးမင်းတစ်သက်လုံးစိတ်ချမ်းသာတာကိုပဲမစ္စတာတော်မီယာမြင်ချင်တယ်ဒီလိုပြောတော့ကက်သရင်းဟာမျက်ရည်ဝဲလာပါတယ်ဒါနဲ့ပဲဒေါက်တာဝက်ချန်ကအော်မစ္စတာဟုံးရဲ့ကလေးတွေပြောနေတာကိုဘာလို့သွားနှောက်ရှက်တာလဲတကယ်ကိုအရေးတုံးမှနားမလဲတဲ့သူပါလားဗျဒါကြောင့်လေခင်ဗျားမိမမရတာဒေါက်တာဝက်ဆန်ကပြောစကားကြောင့်အားလုံးလည်းပြုံးကြပါတယ်။ရှာလော့ဟုံးကတော့ဂျွန်မကာတီကိုခက်လန်းလန်းခေါ်ပြီးတော့တင်မဲ့မောင်ရင်မင်းတို့တခုတော့မှားပြရစီ။ကက်သရင်းကိုတတန်လုံးစိတ်ချမ်းသာအောင်ထားပါ။ဒီလိုပြောတော့မကာတီကဟုတ်ကဲ့ပါမစ္စတာရှာလော့ဟုံးကျွန်တော်ကိုယုံပါ။ကျွန်တော်ကက်သရင်းကိုတတန်လုံးစိတ်ချမ်းသာအောင်ထားပါမယ်။သူ့ရဲ့မျက်နှာမညှိုးအောင်ကျွန်တော်စူးစမ်းမှာပါဗျ။အေးဒီလိုကြားရတာဝန်တာတယ်မောင်ရင်။နောက်ပြီးတစ်ခုပြောစရာရှိတယ်လီဗာပူးကမောင်ရင်နဲ့ပတ်သက်ခဲ့တဲ့မိန်းကလေးကိစ္စမောင်ရင်ခေါင်းထဲကနေထုတ်လိုက်တော့အဲ့ဒါကြောက်တာမှန်တာဟုတ်ပြီလားကဲသွားတော့ခုမှမင်းရဲ့အိမ်သားတွေနဲ့ကက်သရင်းစောင့်နေပြီရထလုံးနဲ့ထွက်ခွာသွားကြတယ်ဂျွန်မကာတီတို့ကိုကြည့်ရင်ရှာလော့ဟုံးနဲ့ဒေါက်တာဝက်ဆန်လည်းအချင်းထောင်ရှိမှကြံခဲ့ကြပါတယ်ဟုတ်ကဲ့ပါခင်ဗျာရှာလော့ဟုံးနဲ့ဘော့စကွန်ဘီအချင်းသားဆိုတဲ့ဆုံးတော့အတန်ထွက်ဇက်လန်လေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပြီးနားဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ